အားလုံးပဲမင်္ဂလာပါနော်အခုဒီပိုင်းလေးကတော့ grade 11 စနစ်1ဇီဝဗေဒရဲ့အခန်း1အပိုင်း2လေးကနေကြိုဆိုလိုက်ပါတယ်ကျောင်းသုံးစာအုပ်စာမျက်နှာနံပါတ်1မှာရှိပါတယ် 1.1 အနေနဲ့ the importance of biology ဆိုပြီးစာမျက်နှာနံပါတ်1မှာတွေ့ပါလိမ့်မယ်ဇီဝဗေဒရဲ့အရေးပါအရာရောက်မှုအပိုင်းလေးကိုလေ့လာကြမှာပါအဲ့ဒီအပိုင်းလေးကိုဆွေးနွေးရခြင်းရဲ့ရည်ရွယ်ချက်ကတော့လူသားတွေအားလုံးရဲ့နေ့စဉ်ဘဝမှာဇီဝဗေဒအသိပညာသိဖို့အလွန်အင်မတန်မှအရေးကြီးတဲ့အကြောင်းကိုသိသွားစေဖို့ရည်ရွယ်ပါတယ်ပြီးတော့တက်ရှိတွေနဲ့တက်ရှိတွေရဲ့ပတ်ဝန်းကျင်ရဲ့ကြားအပြန်အလှန်ပတ်သက်ဆက်နွယ်မှုတွေတက်ရှိချင်းတက်ရှိနဲ့တက်မဲ့ပေါ့နော်အပြန်အလှန်ပတ်သက်ဆက်နွယ်မှုတွေကိုနားလည်သဘောပေါက်သွားစေဖို့လည်းရည်ရွယ်ပါတယ်တက်ရှိတွေရဲ့တည်ရှိမှုဟာလူသားတိုင်းရဲ့ဇီဝဗေဒတက်သိနားလည်မှုပေါ့ဇီဝဗေဒရဲ့အခြေခံအသိနားလည်မှုအပေါ်မှာအများကြီးမူတည်နေတယ်ဆိုတာကိုလည်းအမှန်တကယ်မူတည်နေတဲ့အကြောင်းကိုသိရှိစေဖို့ရည်ရွယ်ပြီးတော့ 1.1 လေးကိုလေ့လာတာဖြစ်ပါတယ် 1.1 လေးကိုမလေ့လာခင်မှာတို့စဉ်းစားကြည့်ကြရအောင်ပါ What is global warming ကမ္ဘာကြီးပူနွေးလာခြင်းဟာဘာဖြစ်မလဲအဲ့ဒါလေးစဉ်းစားကြည့်ရအောင်ပါကဘာကြီးဘာကြောင့်ပူနွေးလာတာလဲကဘာကြီးပူနွေးလာခြင်းဆိုတာဘာတွေဖြစ်မလဲပေါ့နော်အဲ့ဒါကိုစဉ်းစားရင်းနဲ့ကဘာကြီးပူနွေးလာရခြင်းရဲ့အဓိကအကြောင်းအရက်တွေကပေါ့နော်အကြောင်းအရာတွေကတချို့တလေလေးတွေအကြောင်းကိုဆွေးနွေးကြည့်ကြရအောင်ပါကဘာကြီးပူနွေးလာခြင်းက greenhouse effects တွေ greenhouse gases တွေရဲ့အကျိုးသက်ရောက်မှုတွေလည်းအများကြီးရှိပါတယ်နောက်တတော်ပြုံးတီးတာတွေစိုက်ပျိုးရေးနယ်ပယ်တွေမှာမြေဩဇာတွေလွန်ကျွံသုံးစွဲတာတွေနဲ့အစင်စက်မပြတ်စိုက်ပျိုးမှုတွေနေပါသွားတာတွေလည်းပါပါတယ်အဲ့တော့ကဘာကြီးပူနွေးလာမှုဟာလေထုထဲမှာဖန်လုံအိမ်ဓာတ်ငွေ့လို့ခေါ်တဲ့ greenhouse gases တွေ gas တွေစုပုံနေလို့ပါအဓိကကတော့အဲ့ဒီ greenhouse gas ဆိုတာကလူတွေရဲ့လှုပ်ဆောင်မှုကနေပြီးထုတ်လွှတ်လိုက်တဲ့ကာဗွန်ဒိုင်အောက်ဆိုက်တွေကြောင့်ကမ္ဘာရဲ့မျက်နှာပြင်မှာရှိတဲ့အပူချိန်ကတဖြည်းဖြည်းနဲ့မြင့်တက်လာတာပါ greenhouse gas ဆိုလို့ရှိရင်ကာဗွန်ဒိုင်အောက်ဆိုက်ပါမယ်မီသိန်းလို့ခေါ်တဲ့ CH4 ပေါ့နော်မီသိန်းပါမယ် nitrate oxide လို့ခေါ်တဲ့ N2O တွေပါမယ်နောက် fluorine ဓာတ်ငွေ့တွေလည်းပါပါတယ်အဲ့ဒါတွေဟာ greenhouse gas တွေပါပဲဖန်လုံအိမ်ဓာတ်ငွေ့ထုတ်လွှတ်မှုလို့ပြောတာပေါ့နော်အဲ့ဒီဖန်လုံအိမ်ဓာတ်ငွေ့ထုတ်လွှတ်မှုတွေရှော့ချဖို့အတွက်အရေးကြီးဆုံးအဆင့်ကတော့လေးတို့နေအောင်ကြီးတို့နဲ့ရေအားလျှက်စစ်တွေလိုမျိုးပေါ့နော်တဘာဝရတဲ့ပြန်လဲပြီးတော့တဘာဝအတိုင်းပြေဖြိုးနိုင်တဲ့စွမ်းအင်ရင်းမြစ်တွေကိုပြောင်းလဲပြီးတော့အသုံးပြုနိုင်အောင်ဖန်တီးခြင်းကဖန်လုံအိမ်ဓာတ်ငွေ့ထုတ်လွှတ်မှုကိုရှော့ချဖို့အတွက်အကောင်းဆုံးနည်းတွေပါဥပမာအဖြစ်တော့လျှက်စစ်ကားတွေအသုံးပြုတာမျိုးပေါ့နောက်တည်ယူပို့ဆောင်ရေးလုပ်ငန်းတွေကစလို့ပေါ့နော်စွမ်းအင်နဲ့ပတ်သက်လို့သုံးစရာကိစ္စတွေမှာစွမ်းအင်သက်သာစေတဲ့ပစ္စည်းတွေယင်တွေအဲ့ဒါမျိုးတွေကိုအသုံးပြုတာဟာဖန်လုံအိမ်ဓာတ်ငွေ့ထုတ်လွှတ်မှုကိုတိတိကျကျရှော့ချနိုင်ပါတယ်နောက်တစ်ချက်အနေနဲ့ကတော့စိုက်ပျိုးရေးပေါ့စိုက်ပျိုးရေးမှာ organic စိုက်ပျိုးရေးနောက်တီးနှံတွေကိုအလှည့်ကျနဲ့စိုက်ပျိုးနည်းတွေသုံးပြီးတော့စင်စက်မပြတ်စိုက်ပျိုးရေးအလေးကျင့်ရှိမယ်ဆိုလို့ရှိရင်မြေစီလွှာထဲမှာကာဗွန်ကိုတိုးလောင်တဲ့အတွက်ကြောင့်မို့လို့ဖန်လုံအိမ်ဓာတ်ငွေ့ထုတ်လွှတ်တာကိုရှော့ချပြီးသားဖြစ်ပါမယ်။ဓာတ်မြေဩဇာသုံးတာကိုလည်းရှော့ချမယ်ဆိုရင်တော့ဇီဝမျိုးစုံမျိုးကွဲတွေကိုမြင့်တင်ပေးနိုင်တာပေါ့နော်။အဓိကကတော့တက်ရှိလူသားတိုင်းတဦးချင်းစီတိုင်းမှာဇီဝဗေဒအသိကိုယ်စီတွေရှိနေဖို့လိုအပ်ပါတယ်။အဲ့ဒါမှပဲတာယာတဲ့ကဘာဂျိုကြီးအဖြစ်နဲ့ရေရှည်တည်တံ့နေအောင်ထိမ့်သိမ်းထားနိုင်မှာပါ။ကဘာကြီးပူနွေးလာခြင်းရဲ့အကျိုးသက်ရောက်မှုတွေကိုမခံစားရတော့ဘူးပေါ့နော်ပင်လယ်ရေမျက်နှာပြင်မြင့်တက်တာတွေမိုးခေါင်ရေနာတွေရေကြီးရေရှမ်းတာတွေမုန်တိုင်းတွေဖြစ်တာတွေပေါ့နော်နောက်ဒီဇီဝမျိုးစုံမျိုးကွဲတွေရဲ့အကျိုးသက်ရောက်မှုတွေလည်းရှိလာမယ်ကူးစက်ယောဂါတွေပေါ့နော်ကူးစက်ယောဂါတွေရဲ့ဒဏ်ကိုခုလိုမျိုး COVID-19 ရဲ့ကူးစက်မှုဒဏ်တွေကိုခံရတာမျိုးတွေပေါ့နော်အဲ့ဒါမျိုးတွေကိုလည်းရှော့ချပြီးသားဖြစ်ပါမယ်အဲ့တော့ 1.1 မှာ the importance of biology ဖြစ်တဲ့အတွက်ဇီဝဗေဒရဲ့အရေးပါအရာရောက်မှုကိုအားလုံးပဲနားလည်သဘောပေါက်သွားစေဖို့အတွက်လေ့လာသင်ဆုံးသောအပိုင်းလေးဖြစ်ပါတယ်ဇီဝဗေဒကလူတွေအများစုနားလည်သဘောပေါက်ကြတာကတော့ဇီဝသိပ္ပံ life science လို့သဘောပေါက်ကြပါတယ် life ဆိုတာကတော့ bio ကတော့ life ပေါ့နော် ology ကတော့ to study လေ့လာတာပေါ့အဲ့တော့ life science ဆိုတာ the study of living things ပါပဲတက်ရှိတွေကိုလေ့လာခြင်းပါအဲ့ဒါကြောင့် biology ကို life science အဖြစ်တော့လူသိများကြပါတယ် life science ရဲ့ဘာသာရပ်ခွဲတွေတော့ရှိကြတာပေါ့နော်သူအပိုင်းနဲ့သူလေ့လာတာတွေရှိမယ်တက်ရှိတွေရဲ့ဓာတုပစ္စည်း
ခန္ဓာကိုယ်ရဲ့ cell ထဲမှာလုပ်တဲ့ chemical တွေရဲ့ molecule တွေကိုလေ့လာတဲ့ biologist တွေရှိမယ်။နောက်ဂေဟစနစ်တွေကိုလေ့လာတဲ့ ecologist တွေရှိမယ်။နောက် insect ပိုးကောင်တွေကိုလေ့လာတဲ့ entomologist တွေလည်းရှိမှာပေါ့နော်။နောက် physiologist တွေပေါ့။သက်ရှိတွေရဲ့ဖွဲ့စည်းတည်ဆောက်ပုံနဲ့လုပ်ငန်းတွေကိုလေ့လာတဲ့အပိုင်းတွေရှိမယ်။အဲ့တော့ life science ရဲ့အခွဲလေးတွေလည်းအများကြီးရှိပါတယ်။အဲ့တော့ဇီဝဗေဒသက်ရှိတွေကိုလေ့လာတယ်ဇီဝဗေဒဆိုတာ the study of living things ပဲပေါ့နော်ဒါပြီးခဲ့တဲ့ grade တုန်းကလည်းသိပြီးသားပါ living things လို့လည်းခေါ်တယ် organisms လို့လည်းခေါ်တယ်သက်ရှိတွေကိုလေ့လာမယ်အဲ့တော့သက်ရှိဆိုတဲ့အထဲမှာအပင်တွေပါမယ်သတ္တဝါတွေပါမယ် micro organisms တွေပါပါမယ်အဲ့တော့အဲ့ဒီအပိုင်းလေးတွေကိုပြီးခဲ့တဲ့ grade တုန်းကလေ့လာပြီးသားဖြစ်တဲ့အတွက်ပြီးခဲ့တဲ့ grade ကသင်ခန်းစာတွေကို revision ပြန်တဲ့အနေနဲ့ group presentation လေးလုပ်ထားပါမယ် plants အကြောင်းကိုတည်ပြီးသားဟာတွေအားလုံးကို presentation လုပ်ထားမယ် animals အကြောင်းကို group 2အနေနဲ့လုပ်ထားမယ် group 3အနေနဲ့ micro organisms နဲ့ပတ်သက်တဲ့presentation လေးကိုတည်ပြီးသားပြီးခဲ့တဲ့ grade ကတည်ပြီးသားအကြောင်းအရာလေးတွေကို revision ပြန်တဲ့အနေနဲ့ presentation လေးတွေလုပ်ထားဖို့တိုက်တွန်းချင်ပါတယ်အဲ့တော့ဇီဝဗေဒဆိုတာကတော့လူတွေအများစုသဘောမပေါက်ကြတာကတော့သူတို့ရဲ့လူတွေရဲ့ဘဝဖြစ်တည်မှုဟာဇီဝဗေဒလူသားတိုင်းမှာဇီဝဗေဒအတိအမြင်တွေရှိဖို့အဲ့ဒီအတိအမြင်ရဲ့အပေါ်မှာအလွန်အားထားမိကိုနေရတဲ့အချက်ဖြစ်တယ်ဆိုတာကိုလူသားတိုင်းတော်တော်များများကသဘောမပေါက်ကြဘူးပေါ့နော်ဒါကြောင့်မလို့ तू ကသဘာဝရဲ့မျှခြေကြီးကိုလူသားတွေကသူတို့ဘာသာသူတို့ disturbing နှောက်ယှက်နေတယ်ဆိုတာကိုသူတို့နားမလည်ကြပဲဖြစ်နေတာပါအဲ့ဒါကြောင့်ဇီဝဗေဒအခြေခံအသည့်လူသားတိုင်းမှာရှိဖို့အများကြီးလိုအပ်ပါတယ်နိုင်ငံအနေနဲ့လည်းတည်အောင်လုပ်ပေးဖို့လိုအပ်တယ်လူတဦးချင်းစီမှာလည်းတာဝန်ရှိပါတယ်အခုဆိုလို့ရှိရင်ကဘာကြီးပူနွေးလာမှုရဲ့အကျိုးဆက်တွေပေါ့နော်အဲ့ဒီအကျိုးဆက်တွေကိုအများကြီးခံစားနေရပါပြီကူးစက်ရောဂါဖြစ်ပွားတာတွေတို့ယာတိဥတုဖောက်ပြန်ပြောင်းလဲတာတွေတို့အဲ့ဒီဒဏ်တွေကိုကဘာတဝန်းလုံးမှာခံစားနေကြရပါပြီအဲ့တော့အလွန်အကျွံလူသားတွေကအလွန်အကျွံငါးဖမ်းတာတွေအစားအစာအသားတွေကိုလည်းလွန်ကဲထုတ်လုပ်တာတွေပေါ့နော်နောက်တစ်တောပြုံးတီးစေတဲ့အချက်တွေအဲ့ဒီအချက်တွေကကမ္ဘာလူဦးရေထိမ့်မနိုင်အောင်တိုးပွားနေတဲ့အပေါ်မှာစားနပ်ရိက္ခာပြဿနာတွေဖြစ်ပေါ်လာနိုင်ပါတယ်အဲ့တော့ဒီအကြောင်းအရာတွေကလည်းဆင်ခြင်ရမယ်အချက်တွေပါနောက်အပင်နဲ့သတ္တဝါမျိုးစိတ်များစွာကအဲ့လိုတွေလုပ်တဲ့အတွက်ကြောင့်မို့လို့ထာဝရမျိုးတုံးပျောက်ကွယ်သွားခဲ့တဲ့မျိုးစိတ်တွေလည်းရှိနေပါပြီတကယ်လို့လူအများစုကဇီဝဗေဒရဲ့သဘောတဘာဝကိုသိရှိနားလည်ပြီးတော့ဘဟုတုတတွေပိုးပြီးရှိလာခဲ့မယ်ဆိုရင်တော့အဲ့လိုအဖြစ်အပျက်မျိုးတွေဖြစ်လာကြမှာမဟုတ်ပါဘူးဒါကြောင့်လူသားတိုင်းမှာဇီဝဗေဒအသိရှိဖို့အများကြီးလိုအပ်နေပါတယ်တဘာဝတရားကြီးကတော့ဒီတဘာဝအပေါ်မှာလူတွေရဲ့လှုပ်ဆောင်မှုပေါ့လူတွေရဲ့တက်ရောက်မှုအဲ့ဒီလူတွေလှုပ်ဆောင်တယ်လို့ပဲလူတွေစီကိုအမြဲတမ်းတံပြန်ပြီးတော့တံပြန်တတ်တာကိုလူသားတွေနားလည်သဘောပေါက်ဖို့အလွန်ရေးကြီးပါတယ် nature ကတော့ well give back ပေါ့နော် what it is given to it သူ့စီကိုလှုပ်တဲ့ကံကိုထံအမြဲပြန်လာမည်ပေါ့တဘာဝတရားကြီးကတော့သူ့ပုံမှာတက်ရောက်တဲ့အတိုင်းတုံ့ပြန်လာမှာပါပဲအဲ့ဒါလေးကိုသတိထားဖို့အများကြီးလိုအပ်ပါတယ်နောက်ဇီဝဗေဒကတိရစ္ဆာန်မွေးမြူရေးတွေစိုက်ပျိုးရေးတွေအဲ့ဒါတွေနဲ့သက်ဆိုင်တဲ့အပြင်စေပညာနဲ့ပဲစေပညာလောကနဲ့လည်းသက်ဆိုင်ပါတယ်သက်ရှိတွေဖြစ်တဲ့အတွက်ကျန်းမာရေးနဲ့ပတ်သက်တဲ့ကိစ္စတွေနဲ့ဓာတ်ရိုက်ပတ်သက်ပါတယ်နောက်လူသားတွေဟာဇီဝဗေဒရဲ့အရေးပါမှုကိုနားလည်ထားတဲ့နဲ့ဘာကြောင့်လဲဆိုတော့ဇီဝဗေဒအသိပညာနဲ့သဘာဝကိုကာကွယ်မဲ့လူသားတွေကိုကူညီနိုင်ဖို့အစာရေစာငတ်ပြတ်တဲ့လူမျိုးတွေနိုင်ငံတွေရှိမယ်အဲ့ဒါတွေကိုကျွေးမွေးဖို့နဲ့မျိုးဆက်တစ်တွေအတွက်လည်းပိုးပြီးတော့ตาရတဲ့ပိုးပြီးကောင်းမွန်တဲ့ကမ္ဘာနေရာတစ်ခုအဖြစ်နဲ့ထားခဲ့နိုင်ဖို့အတွက်လူသားတိုင်းဇီဝဗေဒအရေးပါမှုကိုသိရှိဖို့လိုအပ်ပါတယ်ဒီအပိုင်းလေးကိုလေ့လာမှတ်သားပြီးတော့ပြန်ပြီးတော့လေ့လာမှတ်သားပြီးတဲ့နောက်မှာဒီ practice question လေးလေ့ကျင့်ရမယ်မေးခွန်းလေး၄ခုကိုဖြည့်ကြည့်ထားစေချင်ပါတယ်နံပါတ်1မေးခွန်းလေးကတော့ကိုအာယုံထဲမှာကိုစိတ်ထဲမှာရှေ့ရပိုင်းတွေလေ့လာပြီးနားလည်သဘောပေါက်တယ်လို့ရေးသားဖြေဆိုထားလို့ရပါတယ်အဖြေလေးကို2မျိုးဖြေပြထားပါတယ်ဒီမှာ answers လေးတွေအဖြေပါပါတယ်เนาะနံပါတ်1မေးခွန်းလေးကိုလည်းတေချာဖတ်ကြည့်ပြီးတော့ဖြေကြည့်ပြီးကံမှာဒီအဖြေတွေနဲ့အဖြေတိုက်ကြည့်လို့ရပါမယ်1ကနေ4ထိဖြေပေးထားပါတယ်เนาะအခုလိုမျိုးအားစိုက်ပါစိုက်နဲ့ဗီဒီယိုလေးကိုအဆုံးထိလေ့လာမှတ်သားပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်နောက်ဗီဒီယိုတွေမှာပြန်ဆုံကြမယ်เนาะ